အဆိုတော်ကောင်းကောင်းဟာခတင်ပါလာထဲမှာသူ့ရဲ့တခိုးတော်အခွေဖတ်နိုင်ဖို့အသေးအတန်လှုပ်ရှားနေပါတယ်ဒီအပိုင်းထဲမှာဂီတပုံစံတွေကိုအပြောင်းလဲတွေလုပ်ထားတယ်လို့သူကပြောပါတယ်။ကုလားပိုင်းထဲမှာကျွန်တော်ခွေတကူတော်စီခွေထွက်ဖို့ရှိတယ်။အဲ့တော့ကျွန်တော်အသေးအတန်အကြီးကျယ်လှုပ်ရှားနေတယ်။အပြည့်ကြားမှာဆိုလို့ရှိရင်တော့တချင်းရေးပေးဖြစ်တယ်ပေါ့နော်။ဟုတ်ကဲ့ဒါပဲ။ Public ပုံစံလိုပဲဖန်တီးဖြစ်တာများပါတယ်။ကျွန်တော်အကြိုက်ကလည်းအဲ့ဒါကို။ဒါမဲ့နောက်ပိုင်းတချင်းရေးပေးဖြစ်တာကြတော့တချို့ကြောင့်လည်းအမျိုးလိုချင်တယ် Latin ပုံစံလိုချင်တာတွေရှိတယ်။အဲ့တချို့ကြောင့်လည်းအဲ့လိုမျိုး Country ပုံစံလိုချင်တာရှိတယ်။တော်တော်များများတော့အဲ့လိုမျိုးတော်တော်များများလည်းပြီးတော့ခုနပြောလို့ reggae ပုံစံအချွတ်လေးလိုချင်တာရှိအမျိုးမျိုးတော့ရေးပေးဖြစ်ပါတယ်ဟုတ်ကဲ့ဒီထဲမှာဆိုလို့ရှိရင် reggae နဲ့ R&B နဲ့တွဲတာပါတယ်ကိုဂျိမီနဲ့တွဲဆိုတာပေါ့နော် reggae ဆိုဖတ် reggae ပါဖတ် reggae နဲ့ R&B နဲ့တွဲတာပါတယ်ပြီးတော့ alter ပုံစံပါတယ်ဂျန်နဲ့၃-၄ဖို့ကတော့ကျွန်တော်အရင်ကစုနေတာပုံစံလေးပဲတချင်းဆိုတာအပြင်တချင်းရေးတာတွေကိုပါဝါသနာပါတဲ့ကောင်းကောင်းဟာအခုတော့အာယုံတွေများနေလို့တချင်းမရေးဖြစ်တာတလားလောက်ရှိသွားပြီလို့ပြောပါတယ်ဒါပေမဲ့သူကဂီတအလုပ်ကိုတည်တဲ့အထိဆက်လုပ်သွားဖို့ဆုံးဖြတ်ထားသူလည်းဖြစ်ပါတယ်ဟိုတချင်းဆိုတာဝါသနာပါလို့ရေးတာကိုလည်းဝါသနာပါဆိုတာတော့ဘဲချင်းဆိုဆိုအစံပြေတယ်သူတို့တလလုံးရှိဘူးကျွန်တော်တချင်းမရေးတာဆိုတော့ရေးတိုင်းလည်းမထွက်ဘူးလေနော်ဒီစာသားပဲထပ်နေမှာဆိုလို့ရှိရင်နားစင်တဲ့ပရိသတ်ဤနေမှာဆိုလို့ဆိုတော့ရေးတဲ့အပိုင်းတော့ပို့ပြီးတော့မှစ조사စိုက်ထုတ်မှုတော့ပို့ရှိတယ်ဟုတ်ကဲ့ကျွန်တော်မွေးတဲ့ဖျားပေးထားတဲ့ကျွန်တော်ရဲ့ကောင်းကြီးဖြစ်တဲ့အတွက်ဒီအနုပညာတော့ကျွန်တော်တည်တဲ့အထိပရိသတ်တွေတော့ကျွန်တော်ပေးဆက်သွားမယ်ကျွန်တော်ကျွန်တော်လည်းပေးဆက်သွားမယ်